အားလုံးပဲမင်္ဂလာပါခင်ဗျာအခုဒီခါမှာတော့ကျွန်တော် channel ရဲ့နားဆင်သူပြည်သက်တွေစာချစ်သူပြည်သက်တွေအတွက်ဖတ်ပြပေးမယ်စာအုပ်လေးကတော့ဦးနုရဲ့စာကောင်းပြီကောင်းများစွာတွေမှာပြည်သက်တောင်းဆိုထားကြတဲ့ငါးနေရာသည်ပမာပြေးဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ဒီစာအုပ်လေးကဆိုရင်မြန်မာတိုင်းဖတ်သိတဲ့စာအုပ်လေးတအုပ်ဖြစ်တာကြောင့်အခန်းတိုင်းစာမျက်နှာတိုင်းကစိတ်ဝင်စားစရာကြီးပဲမို့ကျွန်တော်နဲ့အတူတူလိုက်ပါနားဆင်ခံစားပေးကြပါခင်ဗျာဒီစာအုပ်ကိုခီးတာခဲ့တော့ဆရာဦးနုကိုလည်းအမြဲထားဝရဂါရဝပြုပါရယ်ခင်ဗျာအခန်းတော့ခြုံကင်းတို့အသွာ General 1တို့လူစုနဲ့ကျွန်တော်တို့တွေ့ကြပြီးသည်နော်နှစ်ရက်ခန့်အကြာတွင်ဥပချူဒေါ်မြစိန်နဲ့ဝီလီယံဆင်းဆိုသူတို့ဘန်ဒလီထောင်တို့ကျွန်တော်နဲ့တွေ့ရန်ရောက်လာကြပြန်တယ်ဝီလီယံဆင်းဆိုသူမှာဗမာမိတ်ဆက်အဖွဲ့တရုတ်ပြည်သို့သွားရန်ကိစ္စတွင်အထူးဆောင်ရွက်ခဲ့သူတို့ဖြစ်လေသည်သူနဲ့ကျွန်တော်တရုတ်ပြည်သို့သွားခြင်းကအထူးခက်ခဲမင်းဖြစ်လာကြသည်ကျွန်တော်ကတနေ့က General 1တို့လာကြတယ်သူကပြောတော့ဆရာလှုပ်လိုက်လို့လာခဲ့တယ်တဲ့ဥပချူကဟုတ်တယ်မင်းတို့ဆရာစိတ်ပူတာနဲ့ General 1ကိုတရုတ်ပြည်ကတောင်တမင်မှာယူရတယ်သူနဲ့အခုပဲတွေ့ခဲ့တယ်ဘရင်ခံကိုပြောဦးကိစ္စဟာပြောပြီးပြီဘရင်ခံကလည်းဘီလက်ကိုတန်ညိုရိုက်လိုက်တယ်လို့ General 1ကကြားခဲ့တယ်ကျွန်တော်ကဝမ်းတာလျက်ဟုတ်လားဆရာဥပချူကတခင်ဆိုးတို့လူစုကိုခြုံငင်းခေါ်သွားဖို့ဘရင်ခံကသဘောတူပြီးပြီတပတ်ကလာခေါ်လိုက်မယ်ဘယ်နဲ့လဲဒီမှာဝမ်ယောဂတွေတအားကြီးထားနေတယ်ဆိုကျွန်တော်ကအားကြီးပဲဆရာဥပချူကအေးကွာယန္တနာသုံးပါကြက်ကြက်စီကမမိနဲ့နော်ကျွန်တော်ကတခင်တန်းတို့တို့အတွက်ကောဘယ်လိုစီမံတယ်လဲဥပချူကပုံရထောင်ကိုအခေါ်လှုပ်လိုက်မယ်ဒါထက်စကားမဆက်ဒေါနာဘာမောမူကုန်းထောင်မှာမရှိတော့ဘူးပျောက်သွားပြီအစိုးရလည်းဒေါင်းတောက်နေတယ်ကျွန်တော်ကဩဒါကြောင့်ကိုမနေ့က General 1ကကျွန်တော်ကိုမေးတယ်ဒေါတာဘာမောကိုကောက်ကောင်းသိသလားတဲ့အော်ဒါကြောင့်ကိုအနေငယ်စကားပြောကြပြီဒီနော်ဥပချိုတို့လူစုပြန်ရန်ထကြတယ်ဥပချိုသည်အိတ်ထဲတို့၌ရာရီစုမစုငွေငန်းစီကိုထုတ်ပြီးသွားသည်အမှန်စစ်စစ်ထောင်ဥပဒေတိုင်းဆိုရင်အချင်းသားတယောက်ကိုငွေမပေးနိုင်သူ့ရတွင်ထောင်ရာရှိများနဲ့ကြဲ့ရီတွင်းလင်ကြိုက်သလိုတွင်းနိုင်သည်ဝီလီယံဆင်းလဲကျွန်တော်တို့ရဲ့အဖြစ်ပြက်ကိုမြင်ရ၍တနာသွားဟန်လက္ခဏာရှိတယ်သူ့အိတ်ထဲမှာတရားတန်းငွေဆက်ကိုအထက်ကြီးကိုဇွဲထုတ်ပြီးပေးသေးတယ်ထောင်ထဲမှာဥပချုံငွေလောက်နဲ့ပင်လိုဒီတပ်ပုံနေ၍လက်မခံပဲတရုတ်ပြည်မှာသူကိုယ်တိုင်ယူဆောင်လာတော့ဘဲဥကြီးနှလုံးကိုသာလက်ခံလိုက်သည်ကျွန်တော်သည်ထောင်တွင်းတို့ပြန်ရောက်တော့ခါရှီလုံငယ်အစီစဉ်တဦးနဲ့တဦးဆက်သွယ်လင်းမိသည်လိုအပ်သည့်စကလုံးများဖြင့်ဆက်သွယ်မိစားရှိသည်တို့ကိုတခင်များတွင်နှင့်တိုင်ပင်နှီးနှော၍မှာကြားเสียရှီသည်၍ကိုလည်းမှာကြားလက်ရှိလေသည်ဥပချုံပြောသွားသည့်တိုင်နှစ်ရက်ကြာတော့ခါခြုံကင်းတို့ခေါ်ရန်အင်္ဂလိပ်ရာရှိတူနှင့်ငယ်သားတစုတို့မော်တော်ဘတ်ကားဖြင့်ထောင်တို့ရောက်လာကြလေသည်အချိန်မှာကညနေ၂နာရီခန့်ရှိလေပြီတခင်ဆိုတခင်ပါဟဲတခင်ကျော်စိန်နဲ့ကျွန်တော်တို့လေးဦးသားလည်းအသိပြင်ထားသောရှိသည်များအထောက်ကလေးများကိုတည်ယူကာထုံမော်တော်ဘတ်ကားဖြင့်လိုက်တော်ကြလေသည်ကျွန်တော်တို့ဘာလုံးနေသည်ကိုနားမလဲပဲအင်္ဂလိပ်ရာရှိသူလာရေးခေါ်သည်ဖြင့်တခုခုထူးမှပဲဟုအံ့ဩနေသောထောင်သားများသည်ကျွန်တော်တို့လူစုကိုဝိုင်းအောင်ကြည့်နေကြသည်မှာကြိတ်ကြိတ်တူများရှိလေသည်ကျွန်တော်တို့ဤခီးစီစဉ်မှာရှေ့ဥစွာပထမမိမျိုးတို့တွားရန်ဖြစ်၏မိမျိုးတွင်ထိုနေညာတညအဲ့၍နောက်တနေ့တွင်လာရှိုးတို့တွားပြီးလာရှိုးမှာခြုံခင်းတို့လေရင်ပြန်ဖြစ်တွားရန်စီစဉ်ထား၏ထိုစီစဉ်ကိုဓာတ်ရိုက်ဆောင်ဆန်းရေးများဘတ်စကာဘော့တွင်ရင်ကုန်ထားကြသောအရာရှိများထံမှပိုတခုံဒီတခုံမရမကမိမြန်၍ရသောစကားများကိုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတွေးယူရသောသတင်းဖြစ်လေသည်ထောင်ကားထွက်တွင်ကျွန်တော်တို့လေဦးသားအထုရွှေမျိုးနေကြောင်းမှာကျွန်တော်တို့ဤမျက်နှာသားများစကားပြောသည့်လေတံများနှင့်လက်အချင်အန်တို့ကတတ်သိခံလျက်ရှိသည်တခင်ဆိုးတို့လူစုမှမူဖက်စစ်တများတွေကိုနှိမ်နင်းရန်အတွက်သူတို့တစ်နှစ်လလုံးချိုးပန်းခဲ့ရသည့်အကြံစီမှာထားမြောင်းစားပြီဟုသောယုံကြည်ချက်ဖြင့်ဝမ်းသာဟန်လက္ခဏာရှိသည်ကျွန်တော်မှမူကတကူကောင်းစိတ်တွေများလုံးသည်ဟုစွတ်စွဲလီလဲခံရပေမည်နောင်ရေးတွေကိုဘာမှမတွေးနိုင်ပဲဝမ်းယောဂတွေဝိုင်းနေသောထိုထောင်ကြီးတွင်မှလွန်မြောက်ရပြီဟုသောအတွေ့အဖြစ်ဝမ်းသာခြင်းသာမကဝမ်းသာခြင်းဖြစ်လေသည်ဤနေရာတွင်စကားဆက်မိ၍ကျွန်တော်တို့ကိုလာခေါ်သူများ၏စီမံချက်အချိုးမကျဖို့ကိုပြောရအောင်မည်ထိုချိန်ကအင်္ဂလိပ်တို့မှမျက်နှာအမဲဆုံးအချိန်ကဖြစ်လေသည်ထိုအချိန်ကမျိုးတွင်သူတို့ဘက်ကလိုက်ပါသူများကိုထိတ်ပေါ်တည်ရန်ထားရမသိမိဘူးလားသူရတွင်ထောင်ထွက်တွင်တခင်ကျော်ဆက်အားနောက်ကျရမည်လားဟုအင်္ဂလိပ်ရာရှိသည်အော်လာငေါလာလောက်သေးသည်ထို့သောအောင်ကောင်းနေသည်မှာလဲဂျပန်လိုလားနေသူများအများစားပါဝင်သောထောင်ပြေးတတ်ဤရှေ့တွင်ဖြစ်ရာကောင်းတယ်ကွာအင်္ဂလိပ်ကိုစာနေတဲ့ကောင်တွေအော်ခံရအောင်နေသေးတယ်ဟု
ဝိုင်း၍ကြီးနေသူများကထို့သို့အချင်းချင်းမပြောကြလျင်ကံကောင်းလာပြီဟုအောက်မေ့ပြရမည်မော်တော်ကားထဲသို့ရောက်ပြန်သောအခါတွင်လည်းကြာကြာနာနာနေရပြီမရှိမော်တော်ဘတ်မှတရားခဏ်များကိုတည်ယူသောဘတ်စကားဖြစ်သည့်ဖြင့်ကျွန်တော်တို့ကိုမော်တော်ဘတ်ဆယ်တို့ရောက်လျင်ရောက်ချင်းအဝင်ပေါက်တကားကိုတော်ခတ်လိုက်ပြီး၆လုံးမျိုးကားထိုးသာသောအရာရှိလူသည်တကားဝါမှာထိုင်ဆောင်လျက်ရှိလေသည်တခင်ဆိုးတို့လူစုမှာဖက်စစ်တမျှများကိုတိုက်ဖြတ်လို့သောဇောရွေအာကြီးနေသည့်ဖြင့်ဤအဖြစ်ဖြစ်ကိုသတိထားမိရန်ရှိမိမထင်ချေကျွန်တော်တို့၏အချုပ်ကားကလေးသည်ဤသို့ရှေ့ရှုမောင်းလာရာမင်းမျိုးတောင်ချင်းရင်နာစီသို့ရောက်သောအခါကျွန်တော်တို့ဘတ်စကားနှင့်မျက်နှာချင်းဆိုင်အရက်စီမှာမော်တော်ကားစဉ်မောင်းလာနေသည်ကိုတွေ့ရသည်ကျွန်တော်တို့၏အနီးသို့ရောက်သောအခါထိုကားထဲမှအင်္ဂလိပ်ယာရှိသူကကျွန်တော်တို့၏ကားကိုရက်ရန်လက်ပြတယ်၎င်းတော့ကျွန်တော်တို့ကားထဲမှဗမာယာရှိသူဒီထိုကားတဲ့ကအင်္ဂလိပ်ယာရှိတန်တို့သွားပြီးအမိန့်တခံပြီးကျွန်တော်တို့ဤဘတ်စကားကိုမန္တလေးတောင်ဘက်စီသို့ပြန်မောင်းခဲ့လေသည်။ဘာကြောင့်ဟုအကျိုးကြောင့်ကိုမိသူအားများမေးရမချေဘတ်စကားထဲတွင်ပါလာသောအရာရှိများအလုံးသည်တုံ့နှိဘော်လို၍နေကြသည်။တို့ရတွင်မန္တလေးမြို့တွင်ရှိပလိတ်ဌာနတစ်ခုတွင်သို့ဝင်ပြီးအင်္ဂလိပ်ယာရှိသူနှင့်ကျွန်တော်တို့ဤဘတ်စကားတွင်ပါသောအရာရှိသူပြောနေကြသည့်စကားထဲမှတလန်းလုံးမော်တော်ကားတွင်စစ်သားတွေဂျမ်းဖြစ်နေတယ်ချီတို့ဘယ်နည်းနည်းများမသွားနိုင်ဟုသောစကားများကိုခက်သက်သက်ကြားရသည်မှာတပါအခြားဘာအကြောင်းများကိုမှမသိရချေထို့ကြောင့်ကျွန်တော်တို့သည်ခြုံကင်းသို့ထွက်ခဲ့ရာခြုံကင်းသို့မရောက်ဘဲမေမျိုးတောင်ချီလောက်နှင့်သာတင်းနေခဲ့ရပြီလင်ညနေ9နာရီလောက်တွင်ဝိုင်းယောဂတို့ဖြင့်ဝိုင်းရံလျက်ရှိသောမန္တလေးဘူဟုထောင်ကြီးတွင်သို့ပြန်ရောက်လျက်ရှိလေ၏ဟုတ်ကဲ့ပါအခုဆိုကျွန်တော်ဖတ်ပြတာအခန်းသုံးကိုပြီးဆုံးသွားပါပြီခင်ဗျာနောက်ထပ်ချက်ရှိနေသေးတဲ့အခန်းတွေကိုလည်းဆက်လက်ဖတ်ရှုပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်းဆက်လက်နားဆင်ပေးကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်